ုံငကြားအလုံးမင်္ဂလာပါဒီနေ့မှာတော့ Hybrid 2023 Season 1ရဲ့ Episode 2ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ် Episode 2ရဲ့အစမှာတော့နင်ဂျာယောကယောဒူကြီးကိုတွေ့ရမှာဖြစ်ပြီးသူ့ကိုဓာတ်လန်နဲ့ထုတ်ပေးမှမတည်ပါဘူးတကယ်တော့သူကပင်လယ်ပြင်ကိုဖျက်ပြီးတော့အခြားတဲ့နေရာကနေရလာတယ်မတည်သေးကြောင်းပဲဖြစ်တယ်လို့ဆာမူရန်ကောင်းမလေးကိုရှင်းပြတယ်ဂါဘီမာရူကဟုတ်တယ်မတည်သေးကတကယ်ရှိတယ်ဒါပေမဲ့ဒီမှာကတကယ်ရှိလားတော့ငါမသိဘူးဒီကျုံးကိုတွားဖို့အဖြစ်သားတွေနဲ့ဆာမူရန်တွေကလူခွဲပြီးခြာရတာဖြစ်တယ်ဆာမူရန်ကောင်းမလေးကတကယ်ကိုလာတဲ့နေရာပဲဟာဂါဘီမာရူကမင်းငယ်တခုလိုကြောက်ဖို့ကောင်းနေတာကောမင်းထဲမပြောတော့ဘူးလားဒီလိုလာပါတဲ့နေရာဟာအကြောင်းရင်းတော့ရှိမယ်ထင်တယ်အဲ့မှာပဲလက်ကကျိုးကိုဖြစ်လိုက်တယ်ဆာမူရန်ကောင်းမလေးကရှင်လက်ကကျိုးတွေကိုဖြင့်ခွေးမရှိဘူးရှင်စီကန်ချက်တွေကိုဖောက်ပြန်ရင်လက်ပိုက်ကြည့်မနေနိုင်ဘူးရှင်လက်တွေကိုပြန်စီထားလိုက်ဂါဘီမာရူကဟာဒီလောက်တော့ဘာမှဖြစ်ပါဘူးဟာအဲ့မှာပဲဒါနဲ့တစ်ချက်ရွယ်လိုက်တယ်မင်းလက်တွေကိုပြန်စီထားလိုက်စမ်းဂါဘီမာရူကအေးပါလေအေးပါလေငါမိမကိုတွေ့ရင်တော့လေလက်ခံရမှာပေါ့ပြောနေတော့တက်လုံးနဲ့ကိုဗလာကြီးကဝင်ထူတယ်ကိုဗလာကြီးကကဲတယောက်တော့စမုတ်တုံတော့ပြီကွာအလာလာလာလန့်တော့တာပဲကွာဒါနဲ့သူ့ကိုကြည့်လိုက်အောင်လက်ကဘာမှမရှိထားဘူးဆာမူရန်ကောင်မလေးကဘာလို့သူ့လက်ကိုကျိုးမရှိထားတာလဲဒီကောင်တော့ကျိုးတွေပြန်ရှိထားလို့ရတယ်စီကန်ချက်တွေကိုလိုက်နိုင်ရတာဝါဒနာမပါဘူးမင်းကစီကန်ချက်တွေကိုလိုက်နိုင်လို့တော့ငါတို့ကောင်မအနေဆုံးဖြစ်နေတာတွေ့လားတွေ့လားကိုဗလာကြီးကဟဲ့မင်းတို့ကောင်တွေကငါ့ကိုများဆောက်ခွဲမလုပ်ဘူးပေါ့ငါကြောင့်တွေ့ရတည်တာပေါ့ခံစားချက်မကပီမာရူကဲပါလေငါမိမမကြိုက်ပေမဲ့ရွေးရှက်စရာမရှိတော့တက်ပေးရမှာပေါ့ကွာငါ့ကိုများဆောက်အရှင်ထင်နေလားအဲ့မှာပဲစနိုက်မာကဟဲ့ရှင်းလက်တွေကျိုးချီအောင်လေလာနောက်နေတာလားအဲ့မှာပဲကိုဗလာကြီးကဝင်ချတယ်ကဲရှိလိုက်ပြီနော်ဟာဒီလိုမရရင်ရှိတဲ့များလက်နက်တွေအကုန်ထုတ်ပြီးတိုက်ခိုက်မယ်ကွာအဲ့မှာပဲတစ်ချက်ထက်နဲ့သူ့လက်နက်တွေအပြင်ထွက်ကုန်တယ်ကိုဗလာကြီးကပြန်ထလာပြီးအခုမှစတာကွာဘို့ဆိုပြီးတည်သွားတယ်ငါလက်တွေရှိထားတဲ့နော်ပြီးပါလေကဲငါပြန်တော့မယ်ငါအလုတ်ကအပြစ်သားတွေတည်သွားရင်ခေါင်းကိုယူပြီးပြန်ယုံပဲမင်းလည်းသူ့လက်တွေကိုကြိုးချီထားလို့နှုံကြုံတယ်လို့ထင်နေရင်တည်သွားမယ်နော်ငါတို့ဒီကျုံးကိုအရှိချတော့အများကြီးတွေ့မြင်ခဲ့ရပြီးပြီအဲရဇဝဲသားတွေကအလုတ်တူတွဲလုတ်တယ်လို့နဲ့ဟန်ဆောင်နေကြတယ်ဆာမူရန်ကောင်မလီကစီကန်ချက်တွေကိုဖောက်ပြန်ရင်လုံငယ်ချက်နာခွင့်ထိခိုက်လိုက်တယ်မဟုတ်လားဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့ရဇဝဲသားတွေကငါတို့ကိုတက်ပြီးထွက်ပြေးလိုက်ရင်စီကန်ချက်ချုပ်ဖောက်ထားတာမင်းကြီးသိမှာမဟုတ်ဘူးအဲ့တော့မင်းအစားသူ့ကိုတက်ပေးရမလားဆိုပြီးဓာတ်ထုတ်တော့ဟာတာလာမလုံနဲ့ဟဲ့ကောင်ငါကမိမစီပြန်ချင်းကိုတက်တက်ပဲတဏ္ဍာဆောက်ကူးမဆိုင်ဘူးတစ်ဖက်မှာတော့ဆာမူရန်တယောက်ကရာဇဝိတာတက်တာခံလိုက်ရတယ်ကဲအဆုံကလည်းတွားတော့မယ်ဂီဦးဆိုင်တော့အဲ့ချိန်မှာပဲဒါနဲ့ဝင်ခုတ်တယ်မင်းဘာလုပ်တာလဲငါနေကြယောဂလူတွေဒီကိုရောက်လာရင်တဲထဲရည်တုံဖြစ်ကုန်မယ်ငါတူတူမရောက်ခင်မတည်သေးကိုချနိုင်မှဖြစ်မယ်ငါနှင့်ကိုမတက်ရှင်ပေမဲ့အနောက်အချက်ပဲအဲ့မှာပဲစပြီးတက်ခိုက်တယ်ဆာမူရန်ကောင်မလေးလည်းရှုံသွားပြီးဒါနဲ့ဝင်ထိုးဖို့လှုပ်ချင်မောင်လူမတက်ရဘူးလေဆိုပြီးသူ့မိမပေါ်လာတယ်ဆာမူရန်ကောင်မလေးကနှင်းရခံစားချက်တွေကိုရင်ဆိုင်ပြီးနှင်းဘဝကိုပြုတ်ပြမှာဆိုပြီးစုံမလိုက်တယ်တစ်ဖက်မှာတော့နောက်ထပ်လူနှစ်ယောက်ကိုတွေ့ရမှာဖြစ်ပြီးအဲ့နာကလူရှိကြီးရဲ့လက်ကိုလှိပ်ပြခါနားထွားတယ်အဲ့မှာသူတီးလိုက်ပြီးလက်ကိုဖျက်လိုက်တယ်အဲ့မှာပဲတခြားမိတ်ဆာကောင်တွေလည်းသူတို့နားကိုရောက်လာပြီးဂါဘီမာရူတို့ဘက်မှာလည်းမိတ်ဆာကောင်တွေဝိုင်းလာခံထားရတယ်ဂါဘီမာရူကနောက်ဆုံးနေဆိုပြီးအပစုံတရီကတော့ဒီမှာပဲဇက်တင်ထားပါတယ်အားလုံးပဲဆုံးနှီးကြည့်ပြီးကြတော့ကျေးဇူးတင်ပါတယ်နောက်ထပ်အပစုံ4ကိုတော့နောက်နေ့မှဇက်တင်တော့ပြပါမယ်အားလုံးပဲကောင်းတော့နေ့လေးဖြစ်ပါစေ